2023ခုနှစ်တက္ကသိုလ်ဝင်စာမေးပွဲအောင်စည်းတွေကိုစွန်9ရက်ဒီကနေ့မနက်ပိုင်းကစတင်ကျင်းပခဲ့ကြတယ်။တနိုင်ငံလုံးအနေနဲ့အောင်ကျရာဂိုင်နှုန်း63ခုနှစ်တက္ကသိုလ်ဝင်စာမေးပွဲကိုစွန်9ရက် ဒီနေ့မနက်ပိုင်းကစတင်ကျင်းပခဲ့ကြတယ်။တနိုင်ငံလုံးအနေနဲ့အောင်ကျရာဂိုင်နှုန်း63ခုနှစ်တက္ကသိုလ်ဝင်စာမေးပွဲကိုတနိုင်ငံလုံးအတိုင်းအတာနဲ့ဝင်ရောက်ဖြည့်ဆည်းသူဦးရေ33ချောင်းတောင်1150ဦးရှိပြီးအောင်မြင်သူ33ကိုရောက်163ဦးရှိတဲ့အတွက်အောင်ကျရာဂိုင်နှုန်း69ခုနှစ်ဒသမ86ရာဂိုင်နှုန်းရှိရလို့သိရပါတယ်။2023ခုနှစ်တက္ကသိုလ်ဝင်စာမေးပွဲမှာမလိုင်မြို့နယ်မှာရှိတဲ့6ဘာသာ